တမိုင်းဝင်ဖျားအကြောင်းငန်စီဒီပထိုး3000ကျော်ရှိတဲ့ပကံဒေတာဟာဂျင်ဂျင်းမှုအမွေနစ်တွေနဲ့ပြည့်နေနေတဲ့ရှီအောင်နေမျိုးတစ်ခုပါပြည်ရင်ဖျားမှုဧည့်သည်တွေနဲ့ဘာလက်ခီးသည်တွေစိတ်ဝင်စားလာလို့လိလာကြတဲ့ဒေတာတစ်ခုလည်းဖြစ်ပါတယ်လက်ရှိကမ္ဘာအမွေနစ်စင်းဝင်မှုကြိုးစားနေတဲ့ပကံရှီအောင်ဂျင်ဂျင်းမှုနယ်မြေမှာရှီအောင်ဖျားနဲ့တာသင်းကအဆောက်အအုံကိုချန်ခတ်ပြီးဟိုတယ်တွေဆောက်လုပ်ထားတာအများပြားရှိနေပါတယ်ဟိုတယ်ဝင်းထဲရောက်ရှိသွားတဲ့ရှီအောင်ဖျားတွေကိုအများပြည်သူဝင်ရောက်ဖူးမြော်နိုင်ဖို့ညွှန်ကြားထားတယ်လို့ရောင်းခံအထွေထွေအုပ်ချုပ်ရေးဦးစီးဌာနမှလက်ထောက်ညွှန်ကြားမှုဦးနိုင်လင်းထက်ကမော်ကွန်းကိုပြောပါတယ်။ရှောင်းတွေကခါလာစားထုတ်ပြီးတော့ဒီလိုပတ်တယ်မန်နေဂျာကိုအဆောင်ဆောက်ချက်ပြင်ဆင်ပါလား5ရက်ရည်ရည်ဒီပတ်တယ်မန်နေဂျာရဲ့ပုံမှန်နိုင်ပြီးတော့ကြာလို့ရပြီတို့လာပြုလို့ချင်းအဆင်ပြေအောင်ဆောင်ရွက်ပြီးဘယ်လိုလုပ်ပြီးတော့ဒီလိုစားထုတ်ပြီးတော့လုပ်ရတာပဲ။ဒီကြားထဲမှာလည်းအဲ့လို complaint တွေရှိတာလို့ရှိရင်ရှောင်းဌာနကဒီပတ်တယ်မန်နေဂျာရဲ့ပေါ်ပြီးတော့တောင်းလို့ဖြည့်ရှင်းပေးရမှာလို့ဒါပေမဲ့လက်တွေ့မှာတော့ဟိုတယ်ထဲရောက်ရှိနေတဲ့ရှီအောင်ဖျားတွေကိုလွတ်လပ်စွာသွားရောက်ဖူးမြော်ဖို့အခက်အခဲတွေရှိနေတယ်လို့ဒေသခံတွေကဆိုပါတယ်။ပုဂံမြင့်ကမာကြည့်ရမှာဒေသခံဦးချုပ်ကတော့ဟိုတယ်ဝင်းနေထဲကဖျားတွေနဲ့ပတ်သက်ပြီးသူ့အတွေ့အကြုံကိုခုလိုပြောပါတယ်။ကျွန်တော်တို့တနေ့တခါသွားဖျားဘူးလေးလောက်တာတောင်မှပဲပထမအစတော့မဝင်အောင်မပြောတော့ပြောတာ။နောက်ပိုင်းရမှာအတင်းအားရမှာပြောလုံးလို့အနည်းစင်တိုင်းကျွန်တော်တို့လုံးနေကြဖျားမို့လို့ဖွင့်ပြပြီးတော့အဲ့နဲ့ပြီးတော့ပြောလို့အဲအဲ့ဒါတော့မှပဲလုံချိန်လေးတော့ပဲလှက်ပေးတာသခဏဒါလည်းပိတ်ပင်ဓာတိစထားမယ်အရာလေးမှမဟုတ်ဘူးနဲ့ကျွန်တော်တို့ဗုဒ္ဓဘာသာလူမျိုးတွေလေဘုရားဆိုတော့လွတ်လွတ်လပ်လပ်တော့ဖူးချင်တာမဟုတ်ဘူးလားပုဂံဒေသအဖွံ့ဖြိုးရေးအသင်းမှအထွေမှုဦးဝောင်ကလည်းဟိုတယ်ဝင်းထဲရောက်ရှိနေတဲ့ဇီဒီပထိုးတွေကိုလိလာဖို့အခွင့်အရေးတွေဆုံးရှုံးနေတဲ့အကြောင်းခုလိုဝေဖန်ပြောဆိုပါတယ်ဒီဇီဒီပထိုးတွေဒီဒီဝင်း channel မှာရောက်နေခြင်းကြောင့်ဒီစီဒီပထိုးတွေကိုလူတိုင်းလေ့လာဖို့အတွက်အခက်အခဲရှိဝင်းကြံခတ်ထားတဲ့ဟာတခုဒီကျွန်တော်တို့မြန်မာလူမျိုးတွေကပို့ပြီးတော့ကိုတတိထားခုနိုင်ငံသားတယောက်အနေနဲ့ဆိုရင်ဒါဝင်းကြံခတ်ထားတာအားလုံးတော့လေ့လာလို့မရဘူးတကယ်တိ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 ုက်ရဲ့တမိုင်းဝင်စီဒီပထိုးတွေကိုလေ့လာမယ်ဆိုရင်အခွင့်အရေးရှုံးအော်ကျွန်တော်ပြောချင်တာကလူပင်ရှုံးလူပင်ကိုချိုးဖောက်တယ်လို့ကျွန်တော်ကခံတယ်ပကံအခြေဆိုင်ရက်ဖက်လူမှုအဖွဲ့အစည်းတစ်ခုဖြစ်တဲ့စေပကံကဥဆောင်ပြီးပြီးခဲ့တဲ့နှစ်စွန်းလကပကံညောင်ဦးရှေဟောင်းရင်ကျေးမှုနယ်မြေအတွင်းကခြံခတ်သိမ်းပိုက်ထားတဲ့ရင်ကျေးမှုအမွေအနှစ်တွေနဲ့ဥပဒေနဲ့မညီညွတ်တဲ့ခက်တဲ့အဆောက်အဦတွေကိုဥပဒေနဲ့အညီအရေးယူဆောင်ရွက်ပေးရေးအပါအဝင်အချက်၅အချက်ကိုတောင်းဆိုတဲ့လှုပ်ရှားမှုတစ်ခုပြုလုပ်ခဲ့ကြပါတယ်။အဲ့ဒီလှုပ်ရှားမှုကိုထောက်ခံတဲ့ဒေသခံတွေရဲ့လက်မှတ်7000ကျော်ကိုနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်သာသနာရေးနဲ့ရင်ကျေးမှုဝန်ကြီးဌာနဝန်ကြီးနဲ့မန္တလေးဝန်ကြီးချုပ်တို့ထံတင်ပြခဲ့ပေမဲ့ဒီနေ့အထိတစုံတရာထူးခြားမှုမရှိသေးဘူးလို့လည်းသိရပါတယ်။ရှင်းဟောင်းမွေနေတဲ့ကိုခြံခန့်ပိတ်လိုက်တာဟာအင်မတန်ဝမ်းနဲ့စရာကောင်းတယ်လို့စစ်ဗကံဖွဲ့မှခေါင်းဆောင်တူဖြစ်သူဦးမျိုးဆက်ဆံကခုလိုပြောပါတယ်။ကျွန်တော်တို့ဗကံဒေသခံတယောက်အနေနဲ့ရောကျွန်တော်တို့တက်ကြွစွာလှုပ်ရှားနေတဲ့စစ်ဗကံကိုစားပြုအနေနဲ့ရောကျွန်တော်တို့အင်မတန်စိတ်မကောင်းစွာပဲခံစားရတယ်။ဘာကြောင့်လဲဆိုရင်ကျွန်တော်ခုနကပြောသလိုမျိုးပဲဒီရေကူးကန်နဲ့ကျွန်တော်တို့ရဲ့အမွေနဲ့ဆရာကြီးဒီပို့တက်လျက်ဖြစ်ရှိနေခြင်းဒီလုံးဝမအပ်သောငွေဖြစ်ပါတယ်။အဲနောက်ကကျွန်တော်တို့တရားစီရင်မှုရဲ့ပေးမှာဟလာမာဆက်ဘုံဘုံစပါအဆောင်ကြီးတွေတောက်ထားတာလေလုံးဝမအပ်သဘူးလုံးဝအမြင်မတော်တဲ့ငွေငွေနေဖြစ်တယ်။တခါကျွန်တော်တို့တရားစီရင်မှုရဲ့ပေးမှာကျော်ရမကစားတော့ဆိုင်ခမကြီးဖွင့်ထားတာလေဘင်္ဂလိုကြီးတရှိနေရလေလုံးဝကိုကျွန်တော်တို့စိတ်မကောင်းတဲ့ငွေငွေနေအမြင်မတော်တဲ့ငွေငွေနေဖြစ်တယ်ဆိုတာကျွန်တော်ဒီကကြံပြောင်းနေနဲ့ကျွန်တော်ပေါ်ပြလိုပါတယ်။ပကံဟိုတယ်ကတော့သူတို့ဝင်ခတ်ထားတဲ့ရှီအောင်စီဒီပထိုးတွေကိုမနေ့6နိုင်ရနဲ့ည6နိုင်အတွင်းဝင်ရောက်ဖူးမြော်လေးလာဖို့ခွင့်ပြုထားတာကိုတွေ့ရပါတယ်။ပကံဟိုတယ်မှာလက်ထောက်အထွေထွေမန်နေဂျာဦးလာမိုးကတော့သူတို့ဟိုတယ်ထဲကဖျားတွေကိုလာရောက်ဖူးမြော်လေးလာကြတဲ့ဧည့်သည်တွေနဲ့ပတ်သက်ပြီးမော်ကွန်းကိုခုလိုပြင်ပြပါတယ်။လိုကယ်တော့သိမရှိခင်ဗျာရှိတော့ရှိတယ်ကိုမဲရှမ်ပန်ကြံခါပေါ့လေ Foreigner ကတော့ e-bag ကလေးတွေနဲ့လေသူကတော့ကျွန်တော်လည်းကနေဒီခေါက်ထဲမှာဖျားရှိတဲ့လူကိုသူတို့တိတ်မထားဘူးကွာ။ဟိုစိုင်းဘုတ်ကလည်းပေါ့နော်လမ်းစုံရဲ့ဒီနားရဲ့ဆိုတော့လေတိတ်အများကြီးမရှိဘူးကွာ။လက်ရှိပကံရှီအောင်နေမြေထဲမှာဟိုတယ်ဝင်းတွေချန်ခတ်ခံထားရတဲ့ရှီအောင်ဖျားတွေဟာအေရင်ဟိုတယ်မှာ22စုတီတီပြည့်စရာဆန်ဂျူအာရီရီစော့ဟိုတယ်မှာ10စုနဲ့ရှီအောင်အုပ်ကုန်းလေးခုပကံဟိုတယ်မှာ4စုအေရဟိုတယ်မှာ3စုပကံတန်တဲ့ဟိုတယ်မှာ2စုသစင်ကားနဲ့ဟိုတယ်မှာ2စုစုစုပေါင်းဖျား42စုနဲ့ရှီအောင်အုပ်ကုန်းလေးခုရှိနေတယ်လို့ရှီအောင်သူ့တည်ထောင်တဲ့အမျိုးသားပြတိုက်ဦးစီးဌာနပကံဌာနအခွဲရဲ့ထုတ်ပြန်ချက်အရသိရပါတယ်။စူပါဟိုတယ်ရဲ့အလုံးနိဗာဟာရှီအောင်ထိမှတ်အဆောက်အုံတရှိရဆုံးနဲ့ရှီအောင်နယ်မြေတရှိရဆုံးတွေမှာတရှိနေကြတာဖြစ်ပါတယ်။ဒါ့အပြင်ရှီအောင်သူ့တည်ထောင်တဲ့အမျိုးသားပြတိုက်ဦးစီးဌာနပကံဌာနအခွဲညွှန်ကြားချက်ထံမှာမပါဝင်တဲ့
Salo B Hoderi, Salo Z Hoderine, Nen Chanwen Chutemale, Xiang Piari, Ogoni, Mabia Sinirago, Mogonga Dreaming Kayavale, Xiang to the Lanam Yulab Jada Uzitana Pagantana Quema, Yunjaimu U on Jogaro, Hoderi Minia Chavi Kanan Patelu, Kulu Shimiavale. ဒီတော့ဟိုမြင်းကြီးရေးချပြီးတော့ကျွန်တော်တို့ဒီဒီဘုံပေါ်မှာပဲအခုစားတဲ့စာရွက်ပေါ်မှာပဲဒါတွေကိုကြည့်ပြီးတော့စာတွေပြောကြတယ်ပေါ့နော်မြင်းပင်ကွန်းဆင်းပြီးတော့သူ့ဆိတ်မှာသူတို့ရှင်ဒီဟိုတယ်ဒီထဲမှာရှင်းအောင်အဆောင်တွေဖွင့်ထားတာတွေမရှိနိုင်ဘူးပေါ့နော်ဒါတွေအစိုးရတရားနေလို့တော့ထည့်ထုတ်လို့ရပါတယ်ဒါပေမဲ့အခုချပြီးတော့မယ်ဆိုရင်တက်ဆိုင်ရာဆက်ဆက်ဌာနနေနဲ
ရတဲ့ဒီဖြစ်တယ်ဆိုကျွန်တော်လည်းတော့ဒီလိုပဲသင်တာပေါ့မြန်မာနိုင်ငံနေနဲ့ပုဂံရှောင်းဒေသကိုကမ္ဘာအမွေနဲ့ဆင်းဝင်ဖို့ယခုနှစ်စက်တင်ဘာမှာစာနာမှုကြမ်းတင်သွင်းမှာဖြစ်ပါတယ်ခုလိုရှောင်းအမွေနဲ့တွေကိုခြံကတ်ထားတာတွေဟိုတယ်တွေကရှောင်းစီတီပထိုးတွေနဲ့နှိကက်ဆောင်တည်ရှိတာတွေကြောင့်ကမ္ဘာအမွေနဲ့ဆင်းဝင်ဖို့အဟန့်တားဖြစ်လာနိုင်တယ်လို့ UNESCO ကပညာရှင်တွေနဲ့ရှောင်းသူတင်တာပညာရှင်တွေကသုံးသပ်ပြောဆိုထားပါတယ်ပုဂံရှောင်းဒေသကမ္ဘာအမွေနဲ့ဆင်းဝင်မှုဝင်ကိုလာမယ့်2018မှာကျင်းပမယ်ကမ္ဘာအမွေနဲ့ကော်မတီမှာသုံးသပ်ဆုံးဖြတ်သွားမှာဖြစ်တယ်လို့သိရပါတယ်ခင်ဗျာ